တနင်္သာရီတိုင်းဒေသကြီးဒဝဲခရိုင်အတွင်းလျှက်စစ်တအားထုတ်လုပ်ဖြန့်ဖြူးရေးနဲ့ပတ်သက်ပြီးတိုင်းဒေသကြီးအစိုးရအဖွဲ့ကတနင်္သာရှင်းလင်းပွဲတရက်ကိုဇူလိုင်လ3ရက်နေ့ကဒဝဲမြို့တော်ခမ်းမမှာကျင်းပခဲ့ပါတယ်။ပြီးခဲ့တဲ့အစိုးရလက်ထက်ကတယူနစ်ကို7300နှုန်းနဲ့ဖြန့်ဖြူးဖို့စာချုပ်ချုပ်ဆိုလုပ်ကိုင်ခဲ့တဲ့ EPU ကုမ္ပဏီဟာဇူလ30ရက်နေ့ကစာချုပ်သက်တမ်းကုန်ဆုံးခဲ့ပြီးတဲ့နောက်ဇူလိုင်လ1ရက်နေ့မှာ GGS ကုမ္ပဏီကစတင်ဖြန့်ဖြူးခဲ့တဲ့တယူနစ်ကို7200ကျတဲ့နဲ့လျှက်စစ်မီဖြန့်ဖြူးရေးနဲ့ပတ်သက်ပြီးဒေသခံတွေအကြားဝေဖန်မှုတွေမြင့်တက်ခဲ့ပြီးလျှက်စစ်စတင်ဖြန့်ဖြူးချိန်မှာလည်းလျှက်စစ်ပြတ်တောက်မှုတွေဖြစ်ပေါ်ခဲ့ပြီးတဲ့နောက်အခုလိုသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာဖြစ်ပါတယ်တိုင်းဒေသကြီးအစိုးရအနေနဲ့အရင်ကလျှက်စစ်ပေးဝင်နေတဲ့ APU ကုမ္ပဏီကိုတရားကနှုံထားလျှော့ချပြီးလျှက်စစ်ဆက်လက်ဖြန့်ဖြူးပေးဖို့ညှိနှိုင်းခဲ့ပေမဲ့အဲ့ဒီကုမ္ပဏီဘက်ကလက်မခံတဲ့အတွက်ဒေသခံလုပ်ငန်းရှင်တွေကိုဖိတ်ခေါ်ပြီးလျှက်စစ်ထုတ်လုပ်မဲ့အပိုင်းအတွက်တင်တာခေါ်ယူခဲ့ကြောင်းကုမ္ပဏီလေးကတင်ယူနစ်ကိုထုတ်လုပ်တဲ့ဈေးနှုန်း760ကနေ700ကျော်အတွင်းဈေးနဲ့တင်တာလာရောက်တင်သွင်းခဲ့ပြီးအဲ့ဒီနဲ့ Global Grand Services GGS ကုမ္ပဏီတစ်ခုတွေကသာလိုင်းပေါ်တင်ဈေးတယူနစ်ကို730နဲ့တင်ပြလာတဲ့အတွက်အစိုးရအဖွဲ့အစည်းအဝေးဆုံးဖြတ်ချက်နဲ့ဒီကုမ္ပဏီကိုရွေးချယ်ခဲ့တာဖြစ်ပေမဲ့ဖြန့်ဖြူးခြင်းလုပ်ငန်းမှာပြဿနာပေါ်လာခဲ့တယ်လို့တိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာလက်လက်မော်ကပြောပါရယ်ခုပြီးသွားတဲ့ APU ကိုလည်းပြီးသွားတဲ့ TDBC ကအဲ့လိုပဲနှစ်လားသာသဘောတူရပါတယ်မိကြီးက TDBC ကိုဘေးကနေမေးလို့ရပါတယ်ကျမတို့လည်းခေါ်ရပါတယ်အဲ့လိုမျိုးသဘောတူတဲ့အခန်းကဏ္ဍကိုသူ့အနေနဲ့မလုပ်နိုင်ပါဘူးဆိုတော့ထုတ်လုပ်တဲ့သူကလည်းသူ့မှာလည်းသဘောတင်ဖို့တင်မှပဲဖြစ်နေတယ်ဘာဖြစ်လို့လဲဆိုတော့သူကသူ့ gas engine ထားတဲ့ဒီမှာလည်းသူ့မှာအဲ့လိုပဲသဘောတင်ထားတယ်အဲ့တော့အစစ်စစ်သဘောတင်ရင်းနဲ့ပဲ PTC ကသဘောမတင်နိုင်ဘူးဆိုတော့သူ့ဘာလို့ရောင်းလို့ထွက်သွားတဲ့အခါမှာ TDBCတခုလည်းပဲကြံပါတော့တယ် DDBC တခုလည်းကြံခဲ့လို့ DDBC ကိုကျမတို့ပေးလားဆိုတော့မဟုတ်ဘူးအစိုးရဘက်မှာအများရန် A plan B plan ချပါမြင်ရှိပါတယ်ဒါကကျမတို့အစိုးရရဲ့ချေသွားနေတဲ့တကယ်ပြည့်ဝတ်တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်ကျမတို့မှာ A plan A plan B plan မရှိခဲ့နဲ့ဒေသကိုအုပ်ချုပ်လို့ရပါဘူးကျမတို့မှာ A plan B plan ရှိပါတယ်ဒါပေမဲ့လို့ကျမတို့ကောင်းဆောင်ပြောထားတဲ့စာချုပ်တွေအလုံးကိုဒီလိုသဘောထောက်နဲ့ဒီလိုဖြည့်ပြဖို့မလိုဘူးဆိုတော့ပုံစံနဲ့ကျမတို့ကဘယ်လိုမျိုးပြန်ပြီးတော့ ठी တိုင်းအပြေချလိုက်လဲဆိုတော့သူတို့ဖွဲ့ဘက်ကလှုပ်ဆောင်ပေးရမယ်ဒေသခံပြည်သူတွေကိုကြိုးပြုမဲ့လုပ်ငန်းတွေကိုလှုပ်ဆောင်ပေးရမယ်အချက်တွေပါပါတယ်ကျမတို့လည်းဒီမှာသူတို့နဲ့ချက်ခတ်တဲ့စာချုပ်တွေကိုပြီးလို့ရှိရင်ပြည်သူတွေကိုဖြန့်ပြီးတော့မှကျမတို့ပေးဖတ်ပါမယ်အဲဒီလိုမျိုးစာချုပ်တွေခိုင်မာချုပ်ဆိုပြီးတော့မှရခင်ကဖြစ်ခဲ့တဲ့အဖြစ်ပြက်မျိုးဖြစ်လို့ရှိရင်တော့ယာယီစာချုပ်6လကျမတို့ချုပ်ပါအရင်တော့2020ဒီချုပ်တဲ့စာချုပ်ကိုဖျက်ပယ်လိုက်ပြီးတော့မှ6လအချိန်တော်တွင်းမှာ DDBC ဘက်ကပြည်သူ့ကိုဝန်ဆောင်မှုပေးတဲ့အပိုင်းမှာတော်ရင်မတ်မတော်ကနော်တော်ရင်စာချုပ်ပါအချက်လက်တွေကိုပြည့်စုံအောင်ဆောင်ရွက်ပေးနိုင်ဘူးဆိုလို့ရှိရင်6လတွင်းကျမတို့ပဲဖျက်ပါမယ်ကျမတို့နောက်ထပ်ဖျက်ပြီးမဲ့လူတစ်ယောက်ကိုကျမတို့ရှာပါမယ်အဲ့ဒီအချက်တည်းမှာဘာတစ်ချက်ကလည်းပါလေဆိုတော့ခုန130နဲ့ line mode ပေးပြီးတော့ตัว230เนี่ยคือโลโลใส่ไปนี่ในเดต้าเนี่ย190รอบที่ช็อตชะเนาะ DDPC ตัดก็อกางซ้อมลงไปอย่างเงี้ยเลยเฉยๆเลยป่ะครับสาจุกโหจมารอลิ้วกวดทามาဒါအပြင်လက်ရှိလျှက်စစ်ထုတ်လုပ်ပေးနေတဲ့ GGS ကုမ္ပဏီရဲ့ gas engine တွေဟာအသစ်တွေဖြစ်တဲ့အတွက်မီးအားမြင့်လို့မရပဲမီးအားမြင့်လိုက်ပါကပြန်လည်ပြုတ်ကျသွားပြီး၎င်းကိုယ်တိုင်လည်းတွားရောက်ကျေရှုခဲ့ပြီးဖြစ်ကြောင်း engine တွေမမှန်သေးတာကြောင့်နောက်ထပ်တစ်ပတ်အတွင်းမှာဒဝဲဒေသအတွင်းမှာမီးခဏခဏပြည့်နေအောင်မယ်ဆိုတာကပြည်သူတွေအနေနဲ့၎င်းတို့အစိုးရအဖွဲ့ကိုသဘောပေါက်နားလည်ပြီးခွင့်လွှတ်ပေးဖို့တောင်းမှန်ကြောင်း၎င်းတို့ NLD အစိုးရမှဒီမိုကရေစီအစိုးရဖြစ်ပြီးပြည်သူကိုဗဟုပြုတဲ့အစိုးရဖြစ်တဲ့အတွက်ပြည်သူကိုဒုက္ခရောက်စေတဲ့မြေတိကိစ္စမျိုးကိုမဆိုလုံးဝလက်သင့်ခံမှာမဟုတ်ကြောင်းလျှက်စစ်ထုတ်လုပ်ဖြန့်ဖြူးနေသူတွေကိုပြောကြားထားပြီးပြည်သူတွေအနေနဲ့သူတို့ရဲ့စေတနာကိုနားလည်ပြီးအတိုင်းအတာတစ်ခုအထိတီးခံပေးဖို့ဝန်ကြီးချုပ်ကဆက်လက်ပြောကြားသွားခဲ့ပါတယ်လျှက်စစ်ဖြန့်ဖြူးရေးလုပ်ကိုင်ခွင့်ရတဲ့ DDPC ကုမ္ပဏီအနေနဲ့လက်ရှိလျှက်စစ်ဖြန့်ဖြူးရေးလုပ်ငန်းမှာစာချုပ်မှာပါဝင်တဲ့လျှက်စစ်ဆိုင်ရာလုံဆောင်ရမယ့်အချက်တွေကိုတည်ငြိမ်မှုရှိအောင်ဆောင်ရွက်ပြီးပါကလက်ရှိပေးချေနေရတဲ့တယူနစ်ကို7210နှုန်းထက်ရောကျတဲ့နှုန်းနဲ့ပေးဝေရမှာဖြစ်ကြောင်းလျှက်စစ်ထုတ်လုပ်ပေးသွားမဲ့ GGS ကုမ္ပဏီအနေနဲ့ MOG ကရောင်းချပေးတဲ့သဘာဝတန်ငွေ gas ကူပါပေး2တန်းကိုအသုံးပြုကကံပေါက်ဒေတာမှာ 1.6 မဂါဝက်ထုတ်လုပ်နိုင်တဲ့ဆက်ရှစ်လုံးနဲ့14မဂါဝက်လျှက်စစ်ထုတ်လုပ်ပြီးဒဝဲဒေတာကိုမိုင်90ကျော်ရှည်တဲ့
66 kV တအားလိုင်းနဲ့ပေးပို့မှာဖြစ်ကြောင်းလက်ရှိမှာလိုင်းပေါ်တင်စေတယူနစ်ကိုကြက်130နဲ့ထုတ်လုပ်ပေးနေပေမဲ့လည်းစာချုပ်ချုပ်ဆိုထားတဲ့9နှစ်ကာလအတွင်းဈေးနှုန်းမြင့်တက်ခြင်းရှိမရှိကတော့ MOG ဘက်ကကန့်ဆီအောင်ချမှုအတွက်ချုပ်ဆိုထားတဲ့စာချုပ်အရလုံးလုံးဆယ်မှာဖြေနိုင်ခြင်းမရှိကြောင်းတိုင်းဒေသကြီးအစိုးရအဖွဲ့ကတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်လျှက်စစ်ဖြံပြွေးလုတ်ကန်ခွင့်ရရှိခဲ့တဲ့ DDPC ကုမ္ပဏီကဒုတိယဥက္ကဋ္ဌဖြစ်တဲ့ဦးကျော်ဝင်းကလည်း၎င်းတို့ဖြံပြွေးလုပ်ငန်းလုတ်ကန်ခွင့်အတွက် GGS ကုမ္ပဏီထံပေးချေခဲ့ရတဲ့စပေါ်ငွေကျပ်35,600ဟာအစိုးရထံတရားဝင်အခွန်ဆောင်ထားတဲ့ငွေတွေဖြစ်ပြီးကုမ္ပဏီထံမှငွေမဲလုံးဝမရှိကြောင်းပြောကြားခဲ့ပါတယ်။ကျွန်တော်တို့ကုမ္ပဏီမှာဒဝဲသူဒဝဲသား800ကျော်စုဆောင်ပြီးတော့ထည့်ဝင်ထားတဲ့ share ကို35,000ကျော်ရှိပါတယ်။ဒီကြားထဲမှာကျွန်တော်လုပ်ငန်းတူချက်ပုံဗန်ချင်းဝင်လည်းယူထားတာရှိပါတယ်။ကျွန်တော်တို့ကုမ္ပဏီမှာဝင်မဲ့လုံးဝမရှိဘူး။အချိန်မျိုးလာကြည့်နိုင်တယ်။အခု share ရှင်ထက်ထားတဲ့3,000ကျော်လဲ share ပေါ်အောင်လို့ရှင်းပြတာဖြစ်ပါတယ်။ခွန်ရုံးမှာလည်းတွားရောက်စစ်ဆေးနိုင်ပါတယ်။နောက်တော့ကျွန်တော်တို့ကသစ်စင်ဟိုအတက်ပတ်လေစီဝေးလုပ်တိုင်းကျွန်တော်တို့ furniture တော့ပို့ထုတ်ပါတယ်။အဲ့တော့ထုတ်ပြဆိုတာလည်းကျွန်တော်ရေးတာပေါ့။ Instant နဲ့ Optic ကဒါမှမဟုတ်ရှိနေမယ့်ဒီ Optic တွေခေါ်ပြီးတော့စစ်ဆေးပြီးထုတ်ပါတယ်။ကျွန်တော်တို့အမခန့်နိုင်ငံဗမာပြည်မှာရှိတဲ့အများကြီးပုံပြီး20မှာကျွန်တော်တို့ရေရဲတောက်တောက်အမခန့်ရဲပါတယ်။လုံးဝစီးရင်နဲ့ပတ်သက်လို့စီးရင်တဆောင်ပဲရှိပါတယ်။လုံးဝမွေးပြေးချောင်းအမခန့်ပါတယ်။ချိန်ကြီးလာပြီးတော့ရုံးမှလာပြီးစီးနိုင်ပါတယ်။အသေးစိတ်ကျွန်တော်ရှင်းလင်းပြပြလို့ရပါတယ်။ share ရှင်းတယ်ကိုလည်းကျွန်တော် furniture report တွေအားလုံးပေးပါတယ်။လက်ရှိမှာဒဝဲဒေတာမှာလျှက်စက်သုံးဆွဲနေတဲ့မီတာအလုံးရေ38,000ခန့်ရှိပြီးလျှက်စက်သုံးဆွဲမှုအမြင့်ဆုံးအချိန်မှာ6မဂါဝက်ခန့်ရှိကြောင်း2013ခုနှစ်ကစပြီးတိုင်းဒေတာကြီးအစိုးရအစီအစဉ်နဲ့ပေးဝေတဲ့လျှက်စက်တယူနစ်ကျပ်300နဲ့ဒေတာကန်တွေဝယ်ယူသုံးဆွဲခဲ့ရပေမဲ့လျှက်စက်ပြတ်တောက်မှုတွေမကြာခဏကြုံတွေ့ခဲ့ရတယ်လို့သိရပါဗျ။